တခါတော့မှမင်္ဂလာဦးတစ်နေ့မှာယောက်ျားဖြစ်သူနဲ့မိန်းမဖြစ်သူဟာဂတိတစ်ခုပြုခဲ့ကြတယ်။ဘာဂတိလဲဆိုတော့သူတို့ရဲ့မင်္ဂလာဦးနေ့မှာဘသူလာလာတကားမဖွင့်ပေးခြင်းဆိုတဲ့ဂတိပဲ။အဲ့ဒီနေ့မှာပဲယောက်ျားဖြစ်သူရဲ့မိဘတွေကသူတို့သားလေးဘလို့အခြေအနေရှိလဲဆိုတာလာကြည့်ကြတယ်။ယောက်ျားဖြစ်သူနဲ့မိန်းမဖြစ်သူကတကားအနားမှာရက်နေကြတယ်။တယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်။ယောက်ျားဖြစ်တဲ့သူဟာသူ့မိဘတွေဖြစ်နေတဲ့အတွက်တကားဖွင့်ပေးခြင်းခဲ့တယ်။ဒါပေမဲ့ဘသူလာလာတကားမဖွင့်ပေးခြင်းဆိုတဲ့ဂတိကရှိနေတော့သူလုံးဝတကားသွားမဖွင့်ပေးခဲ့ပါဘူး။နောက်တော့ယောက်ျားဖြစ်သူရဲ့မိဘတွေပြန်သွားခဲ့ကြတယ်။တိတ်မကြခင်မှာပဲမိန်းမဖြစ်သူရဲ့မိဘတွေလာကြတယ်။ဒီအချိန်မှာမိန်းမစီကရှိုက်တန်တဲ့မျက်ရည်တွေကျလာတယ်။ယောက်ျားဖြစ်သူကိုလည်းပြောတယ်။ငါမိဘတွေကိုငါအဲ့လိုမလုံနိုင်ဘူးဆိုပြီးတကားသွားဖွင့်ပေးခဲ့တယ်။ဒီကိစ္စနဲ့ပတ်သက်ပြီးယောက်ျားဖြစ်သူကဘာမှပြောခဲ့ပါဘူး။နောက်နှစ်တွေကြာလာတဲ့အခါမှာသူတို့မှာသားသမီး9ယောက်ထွန်းကားခဲ့တယ်။ပထမ4ယောက်ကသားယောက်ျားလေး9ယောက်မြောက်ကသမီးမိန်းကလေးသမီးမိန်းကလေးမွေးတဲ့နေ့မှာပဲယောက်ျားဖြစ်သူဟာတမျိုးလုံးကိုဖိတ်ပြီးဧည့်ခံပွဲတွေလုပ်ပျော်ပွဲရွှင်ပွဲတွေလုပ်ခဲ့တယ်။ဒါကိုမိန်းမဖြစ်သူကနားမလည်နိုင်ဖြစ်ခဲ့တယ်။ညရောက်တော့မနေနိုင်လို့ယောက်ျားဖြစ်သူကိုမေးခဲ့တယ်။ပထမသားလေးယောက်တုန်းကဘာပွဲမှမလုပ်ပဲသမီးလေးမွေးမှာဘာဖြစ်လို့ပွဲတွေလုပ်တာလဲလို့မေးတဲ့အခါမှာယောက်ျားဖြစ်သူကပြုံးပြီးပြန်ပြောတယ်။သူဟာငါ့ကိုတကားဖွင့်ပေးမဲ့သူဖြစ်နေလို့ပဲ။ဒီပုံမြင်လက်မဲ့ပတ်သက်ပြီးရှေးလူကြီးတွေပြောတဲ့စကားလေးကိုသွားသတိရတယ်။သမီးမိန်းကလေးကမွေးတာမိဘအတွက်တားယောက်ျားလေးဟာမယားအတွက်ဆိုတာမှန်နေမလားပဲ။ဒါပေမဲ့တိတက်တဲ့သားသမီးကတိတက်ပြီးစိုးတာသားသမီးကစိုးတာပါပဲ။သမီးမိန်းကလေးတွေကတော့မိဘတွေကိုပိုချစ်တတ်လိမ့်မယ်လို့ထင်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူတို့ကိုယ်တိုင်ကလည်းသားသမီးတွေကိုယင်ကူးလွယ်ပြီးမွေးဖွားရတယ်။မိဘတွေရဲ့မေတ္တာကိုအပြည့်အဝနားလည်ထားတဲ့ကံတူးရှင်တွေဖြစ်နေလို့အားလုံးစိတ်ချမ်းသာခြင်းနဲ့ကိုယ်လူကျမ်းပါခြင်းနဲ့ပြုစုနိုင်ကြပါစေ။